Hello အားလုံးပဲမင်္ဂလာပါကျွန်တော်ဦးဇင်မူပါဒီနေ့ဗီဒီယိုလေးကတော့ကျွန်တော်မိထီလာမျိုးအလေရောက်တိုင်းအမြဲရအောင်သွားပြတဲ့နေရာ17နေရာရှိပါတယ်အဲ17နေရာကိုကျွန်တော်ဗီဒီယိုကြည့်နေတဲ့တငယ်ချင်းတွေကိုပါလိုက်ပြပေးခြင်းနဲ့အတွက်ဒီဗီဒီယိုလေးကိုလှုပ်လိုက်တာပါဘယ်နေရာတွေဖြစ်မယ်ဆိုတာကိုတော့ဗီဒီယိုလေးစောင့်အောင်ကြည့်ပေးကြပါအောင်နော်ကျွန်တော်ဒီတစ်ခါမိထီလာကိုအလူလာရင်းနဲ့ရောက်ခဲ့တာပါဒီနေရာလေးကတော့မိထီလာမြို့ရှိပဲရန်ကုန်တောင်ကြီးအထက်လမ်းခွဲကမ်းပေါင်းပေါ်မှာပါအလူလက်လိုက်ကြည့်နေရပါတော့နောက်ပြီးမိထီလာတက္ကသိုလ်ဘက်ကိုဆက်သွားမယ်ဗျမိထီလာတက္ကသိုလ်ဆိုတာလေချောလာလေးပေါ်တယ်လို့နာမည်ကြည့်နေတော့နည်းနည်းပတ်တာပေါ့ဗျာโอเคစီဇန်စကြသူဗျနေရာ1ဒီတဖြူးဖြူးနဲ့စားစရာဆိုင်တွေပေါ်တဲ့ဓမ္မတုခရွှေစည်းကုံစီတီတော်မိတိလာကံကြီးရဲ့မြောက်ကံနဲ့တောင်ကံအဆက်ကံပေါင်းပေါ်မှာတည်ထားတာရဲ့အချိန်ပြည့်စည်းတန်းလေးတွေရှိတာရဲ့ကြောင့်ကံပေါင်းလမ်းလျှောက်ရင်းကိုအစားတော့စားဖို့လာကြရင်မှဘရဘူးလာသူတွေကအမြဲလိုလိုစီကားလေးရှိပါတယ်ရှူးဝင်းလေးတွေကလည်းအရန်လာပါတယ်။ဓပုံရိုက်ဝါသနာပါသူတွေအတော်များများလာကြပါတယ်။သူ့မြင်နေရတဲ့လမ်းရဲ့မြောက်ဘက်ကမြောက်ကန်လို့ခေါ်တာပေါ့နော်။လမ်းရဲ့တောင်ဘက်ကတောင်ကန်ပါ။နေရာ2ရှိအောင်တမိုင်းဝင်နေရာတစ်ခုဖြစ်တဲ့ကရဝိတ်ဖောင်တော်ဦးစီရီရောဒီဖောင်တော်ဦးစီရီရောကကံဖြတ်တဲ့တရားရဲ့အရှိထိန်မြောက်ဘက်ကက်လျက်မှာတည်ရှိပါတယ်ခုနဖူးခဲ့တဲ့ဓမ္မတုကရွှေစည်းကုံဖျားနဲ့လည်းနှီးပါတယ်နေ့စဉ်လေလောပြိုင်ပွဲတွေလည်းကျင်းပါတယ်လို့သိရပါတယ်ဗျပေါင်ကြီးအကြီးပါဗျအဲ့တော့ကျွန်တော်တို့ဖောင်ထဲကိုဝင်ဖူးကြမယ်ဒါဖောင်ရဲ့နောက်ချမ်းပေါ့နော်ဖောင်ရဲ့ရတော့အပြင်မှာပဲရက်ခဲ့ရတာဖောင်ကြီးရဲ့တွန်းထဲမှာဆိုတော့အကျယ်ကြီးပါပဲနော်ဖျားရင်ဖူးလာအောင်မယ်ဖျားဖူးပြီးရင်ကျွန်တော်ဖောင်ရဲ့ဘေးပက်လေကိုလိုက်ပြပေးမယ်ဗျဟာအဲ့လေပြိုင်ပွဲတွေတော့သုံးခဲ့တဲ့လေတွေပေါ့နော်နာမည်တွေနဲ့လေကြီးတွေကြီးတွေဗျအဲ့ဒါကျွန်တော်တို့အပြင်ထွက်ပြီးတော့ဆက်ကြည့်ကြရအောင်ဘွားတော့ခုနကျွန်တော်ပြောတဲ့ကံကူးတဲ့တထားပေါ့နော်ကံကူးတဲ့တထကရဝိတ်ရဲ့ဥကောင်းကြီးရောက်လာပြီ။ဒီကနေ့ဒီတိုင်းကြည့်လိုက်တော့ကြဥကောင်းကြီးကတော်တော်ကြီးတယ်ဗျ။
ဥကောင်းအောင်မှာဆိုရင်လည်းစင်တူတော်တူရှိပါသေးတယ်နေရာ3မိဒီလာကန်ရေလေဦးသွားလို့ရတဲ့နေရာအန်တကူရေလေဖျားအန်တကူရေလေဖျားဆိုရင်လေကံဖြတ်တဲ့တရားကြီးရဲ့တောင်ဘက်ကက်ရမှာပဲတည်ရှိပါတယ်ဒီရေလေဖျားကိုရှောက်တဲ့တရားတွေကအခုအစ်စ်တွေပေါ့နော်အရင်အခောက်တွေရောက်တော့ဒီတရားတွေကသစ်သားတရားတွေဗျကျွန်တော်မန်းလေးကဥပိန်တရားလိုမျိုးတရားတွေပေါ့နော်အခုတော့လုံးဝအခိုင်အမာကိုလှုပ်ပလိုက်ပြီရလေရှိဖျားရီလို့တီးရတယ်ဗျဒီအဲ့နကူရေလေဖျားကြတော့ကျွန်တော်တို့မိတိလာကံရဲ့တောင်ကံထဲမှာတီးထားပါဘောနော်အနားလေးမှာဆိုရင်အကျော်ဆိုင်နေမုံဆိုင်နေပေါ်ပါတယ4ကံပေါင်းပြီးထိုင်လို့ကောင်းပြီးရှုခင်းလဲလာတဲ့နေရာဇေယမုနီကြောက်တော်ကြီးဖျားဇေယမုနီကြောက်တော်ကြီးဖျားတဲထားမကြသေးပါဘူးဗျကျွန်တော်အထင်တီးထားတာနည်းနည်းဝင်းကျင်လောက်ပဲရှိအောင်ပဲထင်ပါတယ်ကံပေါင်းပြီးမှထိုင်လို့ကောင်းတာရေရှုခင်းလေးတွေလာတာရေနောက်ပြီးတော့လက်ပယ်လာတဲ့စင်တုတော်ကြီးရှိတာရေကြောင်းဘုရားဖူးလာသူတွေပေါ်ပါတယ်နေရာ5ငကယုံစင်တုတော်များစွာသတင်းသုံးတည်ရှိရာကဘာအေးငကယုံမဟာဗောဓိစေတီတော်ဒီကဘာအေးငကယုံမဟာဗောဓိစေတီတော်မှာဆိုလို့ရှိရင်စင်တူတော်အားလုံးဟာငကယုံတရားများသာဖြစ်ပါတယ်ဘုရားဝင်ပြင်ပမှာဆိုရင်လေအင်ဂျင်ပင်ရဲ့မူစလိနာရေကန်ရဲ့ငကယုံဘုရားတဆူရဲ့ကိုတွေ့မြင်ရပါတယ6ညာပိုင်းမှာတံပေါင်းပေါ်ပတ်ရင်လေပတ်တဲ့နေရာသမိုင်းဝင်ရွှေစောလူစီတွေတော့ဒီရွှေစောလူစီတွေတော့နေကင်းပိုင်းမှာဆိုတော့အရေးမရှိတော့ပူတယ်ပေါ့နော်ညာပိုင်းမှာတော့ဖျားမီးတွေထိန်းလင်းနေတာရဲ့တံပေါင်းကလေလေးရဲ့အရန်အေးချမ်းပါတယ်ညာပိုင်းဆိုတော့ရွှေစောလူစီတွေတော့ထိလာပြီးတော့ရာဖူးရင်ထိုင်ရင်ရမ်းကောင်းပါတယ်ရွှေစောလူစီတီတော်ကလည်းရှေးအောင်ဖျားတစုပဲဖြစ်ပါတယ်အနောယထာမင်းလက်ထက်ကအနောယထာမင်းတည်ထားခဲ့တဲ့စီတီတော်ပါဒီဘုရားကိုနေခင်းရောက်ခဲ့မယ်ဆိုရင်တော့ဘုရားဝင်တွင်မှာလှုပ်ထားတဲ့ရှုခင်းလေးတွေအလားပါလေးတွေကဓာတ်ပုံရိုက်ခြင်းတဲ့သူတွေအတွက်အရန်ကိုစင်ပြေပါတယ်ကျင်းငက်ကလေးတွေရုပ်သေးရုပ်လေးတွေ
ပန်း မင်း အလှ လေး တွေ ပေါ့ နေရာ ခွန် မိတိလာ မျိုး က တကိုး ကြီး ဖျား တဆု ဖြစ် တယ် ရွှေ မြင် တင် စီတီ တော် ဝိယမှု lifestyle blog မှာ မြင်းချံ မျိုး က အလှ ပါ တယ် ခရီး သွား မှတ်တမ်း တွေ ခြေလက် delay ထုံးစံ အလေး ကျင့် နေ တယ် reaction video တွေ ကို တပတ် နှစ် ပုတ် တင်ဆက် ပေး နေ မှာ ဖြစ် လို့ ကျွန်တော် channel လေးကို subscribe လုပ်ထားပေးပြီး အသစ်တင်တာနဲ့ ချက်ချင်း သိနိုင်အောင် ဘေးနားက notify bell လေးကိုပါ နှိပ်ခဲ့ပေးကြဖို့ ကောင်းဆိုပါတယ်ရွှေမြင်တင်စီရီတော်ကလည်းနှစ်ပေါင်း 900 ကျော်တည်ရှိတဲ့ရှေးဟောင်းဖျားကြီးတစုပဲဖြစ်ပါတယ်ဖျားကြီးရဲ့ဘေးပတ်လည်မှာရှိတဲ့စင်းတူတော်တွေရာဆိုရင်လည်းရန်ကိုတက်ပေပါတယ်ကြီးညိုစရာကောင်းလာပါတယ်ဒီဖျားကိုရောက်တော့အရန်အေးချမ်းပါလေဗျ ဒါတော့ညောင်ထောက်တာပေါ့နော်ညောင်ထောက်တယ်ဆိုတာကျမ်းမာတဲ့အသက်ရှည်တယ်ဆိုတဲ့အယူအဆရှိပါတယ်နေရာ၈မိတိလာကံအရှိရေထွက်9ပေါင်နာကအောင်သိန်းတီစေတီတော်မိတိလာကံရဲ့အရှိရေထွက်9ပေါင်နာလေးမှာတည်ရှိတဲ့အောင်သိန်းတီစေတီတော်ကလည်း ဒါကတော့နဂယုံဖျားလက်ကံပါ တုံးနေမှာလက်တွေအများကြီးပဲဗျ ဟိုလက်တကောင်ဖျားဖူးနေရလားမသိဘူး နခုကြီးငါးကြီးပဲ လက်တွေတော်တော်ပေါ်တယ်ဗျ ညင်နေတယ်ကောင်ဟမ်ကျန်ထဲလိုက်မင်းလည်းမှာခံထားတယ်တိုက်ရမလို့လေးဟောင်းတော်လေးဟောင်းတော်ပါဘောင်းတော်လေးနေရာကိုနှစ်ပေါင်း 900 ကျော်တက်တန်းရှိရှေးဖျားသုံးသူဖြီးသုံးဆင့်ရွှေမြင်မိလေးမျက်နာနှစ်ပေါင်း 900 ကျော်တက်တန်းရှိတဲ့ရှေးဖျားသုံးသူကိုကျောင်းဝင်းတစ်ခုထဲမှာဖူးမြင်ရမှာပါဖြီးသုံးဆင့်ဖျားရဲ့ရွှေမြင်မိဖျားရဲ့လေးမျက်နာဖျားရဲ့ဆိုပြီးတော့ရှေးဖျားသုံးသူတည်ထားပါတယ်ဒါကတော့ဖြီးသုံးဆင့်ဖျားပါဖြီးသုံးဆင့်ဖျားကတော့နေရန်စည်းရေးပကြီတွေမှာတွေ့ရတဲ့စာအရဆိုရင်သာသနာ 300ကိုအသွင်းရှည်စေဖို့အတွက်ဖြီးသုံးဆင့်နဲ့တည်ခဲ့တာလို့သိရပါတယ် ဒီဘုရားသုံးသူကလည်းအနော်ယထာမင်းတည်ထားကိုယ်ွယ်ခဲ့တာပါဒီရွှေသင်္ကန်းကန်နေတဲ့ဘုရားကတော့ရွှေမြင်မီဘုရားပါ အဲ့ဒါကျွန်တော်တို့ခဏဘုရားဖူးလာအောင်မယ်ဗျပြီးရင်ဟိုဘက်မှာလေးမျက်နာဘုရားရှိပါသေးတယ်လေးမျက်နာဘုရားကိုကျွန်တော်ဖတ်သွားဖူးမယ်ဗျ
ဒါတော့လေးမျက်နာဖရားပါနေရာ30ဓာတ်တော်တိုင်းထိုင်ဖျားကြီးရှိရာဓာတ်တော်ပြုံမွေးဝန်းတော်ပြည်ဓာတ်တော်ပြုံမွေးဝန်းတော်ပြည်စီရီတော်ကမိတ္တလာမြို့ရဲ့အရှိဘတ်ချမ်းမှာတည်ရှိပါတယ်အဲ့တော့ကျွန်တော်တို့အခုအဲ့ဘက်ကိုဆက်သွားကြမယ်ဗျဒီဘုရားကြီးကလည်းရှီအောင်ဘုရားကြီးတဆူပဲလို့ပြရပါတယ်။ရာတွန်းဝင်ဖူးကြမယ်ဗျ။ကျွန်တော်တို့ဒီရောက်တော့နည်းနည်းညနေစောင်းနေပြီပေါ့နော်။ဘုရားကြီးကခုဘုရားတဆူဖြစ်တာကြောင့်အတွန်းလိုင်းထဲမှာရှိတဲ့စင်းတုတော်တွေကိုကျွန်တော်ဗီဒီယိုရိုက်တဲ့အချိန်မှာမှောင်းနေပြီဗျ။အဲကြောင့်ကျွန်တော်နည်းနည်းမီးလေးထွန်းပြီးတော့ရိုက်ရတာပေါ့နော်။ပလယ်မှာစင်တုတော်များစွာတွေ့မြင်ရပါတယ်တော်များတယ်ဗျဒီဘုရားကိုရောက်တော့ကျွန်တော်စိတ်ထဲမှာဘယ်လိုခံစားရလဲဆိုတော့ကိုကိုကိုဗုဒ္ဓဘာသာဖြစ်ရတာကိုပဲအယံကိုဂုဏ်ယူမိပါတယ်တွန်းသုံးလိုင်းထဲမှာဆိုရင်လေသင်္ဓုတော်ကြီးတဆူအရင်သုံးလျက်ရှိပါတယ်အပေါ်ဘက်ကိုတက်လို့ရတယ်ဗျအခုကတော့ဒီမှာအပေါ်ဘက်မှာပိတ်ထားတယ်အပေါ်ဘက်ဖွင့်ထားလို့ရှိရင်တော့ကျွန်တော်တို့ဓာတ်ပုံလေးဗီဒီယိုလေးလက်လာလေးရိုက်လို့ရပါတော့အခုမြင်နေရတဲ့ကျောင်းဆောင်ကြီးဓာတ်တော်တိုင်ကြီးပါတတော်တိုင်းကပိတ်သွားပြီဗျအောင်စုပေးမှန်စုထူးပန်ထိုင်ဖရာကြီးတဲ့အဲ့တော့ကျွန်တော်တို့ထိုင်ဖရာကြီးထပ်ဝင်ဖူးကြမယ်ဗျတော်တော်မောင်းနေပြီဗျမီးပြတ်နေတာလဲပါမယ်ဗျ။တော့တက်နိုင်ဆုံးလင်းအောင်တော့ရိုက်လိုက်တယ်။ထိုင်းဖျားကြီးကရမ်းကြည်ညိုစရာကောင်းပါလေဗျ။မောင်းနေတော့တိတ်ပြီးရှင်းရှင်းလင်းလင်းမပြအောင်နေရာ17စည်းသာလာခံစားရင်လမ်းလျှောက်ထွက်လို့ကောင်းတဲ့နေရာမိထီလာကံပါမိတ္တလာကိုရောက်ရင်တော့မိတ္တလာကံပေါင်ကတေချာပေါက်ရောက်ကြမယ်လို့ထင်ပါတယ်မိတ္တလာကံကြီးကရမ်းကျေပါတယ်မျိုးတစ်ခုလုံးကကံပေါင်ပြီးမှတိဆောက်ထားသလားအောင်းမရပါတယ်အဲ့တော့တကယ်ကျွန်တော်အနေနဲ့မိတ္တလာအောင်မှရောက်တယ်ဆိုလို့ရှိရင်ကံပေါင်ကြီးနဲ့ကလုံးဝဝေးမှာမဟုတ်ပါဘူးကျွန်တော်ကတော့မိတ္တလာရောက်ရင်ညနေညနေဆိုရင်ကံပေါင်ပေါ်ထွက်လမ်းလျှောက်လေးရှိပါတယ်ကျွန်တော်တို့လိုပဲအတော်များများလေးကံပေါင်ပေါ်မှာထွက်လမ်းလျှောက်ကြတဲ့အတွက်ညနေပိုင်းမှာဆိုရင်ကံပေါင်ပေါ်လူရမ်းစီပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဗျကျွန်တော်ရွေးချယ်ခဲ့တဲ့နေရာ17နေရာကိုသဘောကျကြမယ်လို့ထင်ပါတယ်ကျွန်တော်ဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့တငယ်ချင်းတွေကမိတ္တလာမဟုတ်ဘူးဆိုလို့ရှိရင်မိတ္တလာကိုရောက်တဲ့အခါအခုကျွန်တော်ပြောပြတဲ့နေရာ17နေရာကိုရောက်ပြအောင်သွားကြပါလို့ပြောချင်ပါတယ်ဗျအားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုလေးမှာပြန်တွေ့ကြမယ်ဗျ။